YBS ပြည်ဆွေးမှုတလားရှိပေမဲ့ခီးတဲ့တွေအတွက်ရုံတက်ရုံစင်ချိန်တွေမှာကားမလုံလောက်တာတွေရှိနေပါတယ်။ဒီသတင်းကိုတော့စုမောင်ကပေးပို့ထားပါရရှင်။ရန်ကုန်မြို့မှာရင်မထားတဲ့ကိုပြသိမ်းလိုက်ပြီးဇန်နဝါရီလ16ရက်နေ့ကစတင်က YBS စနစ်နဲ့စတင်ပြည်ဆွေးခဲ့ပါတယ်။ YBS စနစ်ပြည်ဆွေးချိန်ကစပြီးဗက်စကားသည့်ခီးသွားပြည်သူတွေခက်ခဲတွေများစွာဖြစ်ပေါ်ခဲ့ပါတယ်။ဝိုင်းမြစ်စနစ်ပြည့်စွဲမှုတလောက်ကန်းကြတဲ့အထိရင်ကျောပိတ်ဆို့မှုအနှံငယ်ရောကျခဲ့ပေမဲ့ခီးသည်တွေအတွက်ကားမုံလောက်မှုတွေကတော့ရှိနေစေလို့ခီးသည်တွေကဆိုပါတယ်။ဟိုအလုံးပါအလုံးရဆိုကားကြီးကတအားကျတယ်။ဟိုအရင်အားဆိုရင်ဒီမှာ BN နေပါလေ။တောင်းကလာနေသွားစီ BN နေပါလေ။အချိန်နဲ့နဲ့သုံးနိုင်သုံးနိုင်တယ်လားလူချောင်သေးရဲ့။ဟိုကအလုံးမဟုတ်ဘူး။အရန်ကြီးကိုလေကြက်စိတ်တော့ဟိုယုံသွားယုံပြန်ဆိုရင်အရန်ကိုကြက်တယ်ဘလို့မှနေရာလည်းမရအောင်တော်တော်ပြင်ပြပပန်းစီရတယ်။အခုဆိုရင်ဒီမှာ36ပေါ့နော်ညီမတို့ YPS ပြေပုံနဲ့မှပါလာကြတော့36က6ကြံထိရောက်တယ်ပေါ့နော်။အဲညီမတို့ကလည်း36မြင်တာနဲ့တန်းတက်ပေါ့။ပြီးလဲပြောအပေါ်လဲရောက်လဲရောက်တော့ရွှေပေါက်ကန်သွားတာပေါ့နော်။အဲ့လိုမျိုးရအဆင်မပြေညီမတို့ကားကြီးပို့ပေးလိုက်ရတယ်ပေါ့နော်။ဝိုင်းမင်းစနစ်စတင်ပြည့်စွဲစဉ်မှာကားရည်အတွက်3000ခန်းနဲ့စတင်ပြည့်စွဲခဲ့တာပါ။အဲ့ဒီနောက်ပိုင်းမှာကားစီးရည်3900ခန်းတိုးချက်ပြည့်စွဲခဲ့တယ်လို့သိရပါတယ်။လက်ရှိပြည့်စွဲနေတဲ့ YBS စနစ်ဟာအရင်ရင်ဟောင်းနေတဲ့သာဆက်လက်ပြည့်စွဲနေပြီးရင်းစည်းကားကိုမြို့ပြလမ်းကြောင်းတွေအတွက်ပုံတင်နေရာချက်သတ်မှတ်လိုက်တာပါ။မြို့ထဲမှာနေတူတူကလုပ်ငန်းတွေသွားလာနေတဲ့လူတွေအတွက်ကတော့အဆင်ပြေတယ်။ဥပမာပေါ့တစ်ကြောင်ကနေနှစ်ကြောင်ဖြစ်သွားတာပဲရှိမယ်။အစွမ်းတော်လူမှတ်တိုင်လေးရဆင်းတဲ့မှတ်တိုင်မှာပြန်စည်းစရာကားမရှိလို့နည်းနည်းလေးပိုလျှောက်ပေးရတာရှိ။အရင်ကတော့အကိုရဲ့ညီမတို့ကားပေါ်တက်ပြီးသွားတယ်တယောက်နဲ့တယောက်ကခြားသေးရရလားအခုတော့အရန်ကြီးကိုလည်းထပ်ပြီးတော့အဲ့လိုစီးနေရအောင်လေလောက်ကြလေးမိန်ခလေးခွဲနေလို့မရတော့အချိန်ကတော့ကို့ကိုလည်းလုံခြုံမှုမရှိဘူးနော်လက်ရှိမှာညာ9နာရီအချိန်အထိရင်းတွေကိုပြည့်စွက်ဖို့ကြေညာထားပေမဲ့မျိုးရင်းကနေစီးရင်သာကားအဆင်ပြေမှုရှိပြီးမျိုးနယ်တွေကနေမျိုးရင်းလာမဲ့ခီးသည်တွေဟာည9နာရီခွဲခန့်အချိန်မှာရင်းမလာတော့ကြောင့်အော့ဆက်ပြည့်စွက်နေတဲ့ကားတွေနဲ့သာတွာလာမှုရှိနေပါတယ်လက်ရှိထုတ်ပေးထားတဲ့ရင်းလန်းညွန့်တွေဟာအင်တာနက်အသုံးပြုသူလူငယ်တွေအတွက်သာအဆင်ပြေမှုရှိနေပြီးလူကြီးတွေအတွက်အဆင်မပြေဘူးလို့ခီးသည်တွေကဆိုပါတယ်တကယ်ရလည်းရှိတယ်အချို့ခီးသည်တွေနောက်ကျရင်ရုံးနောက်ကျရင်လို့အဲ့လိုမျိုးပဲရှိတယ်ဟိုတင်းကနေဂျိုထက်ကတော့ဘုရားဆိုရင်7နိုင်ဆိုတော့5နိုင်ပဲလောက်ဆိုနေတာရုံး5နိုင်ပါကြတယ်ဒါပိတ်တာဒါတော့ပိတ်တော့ပါဒါအပြင်ရင်လန်းညွန့်စမ်းမုတ်တွေကလည်းတချို့ခီးသည်တွေအတွက်အဆင်မပြေတာတွေရှိနေပါတယ်တချို့ရင်လန်းတွေဟာည9နိုင်လောက်ဆိုသတ်မှတ်ထားတဲ့ဂိတ်တွေထိပြည့်စွက်မှုမရှိတာနဲ့စပယ်ယာတချို့ရဲ့မောင်းမမှုတွေရှိနေတုံးလို့ခီးသည်တွေကပြောပါတယ်ဒါအပြင်ရင်လိုချင်းချာမြင့်စွာလူဆောင်ခေါ်တာမှတ်တမ်းမရောက်ခင်လူတင်ချလုပ်တာတွေရင်စည်းကပုံမှုတောင်းခံတာတွေနဲ့အရင်လိုကားပြန်မောင်းတာတွေရှိနေသေးလို့ခီးသည်တွေကဆိုပါတယ်ရန်ကုန်တိုင်းတရားစီဝင်ကြီးချုပ်ကတော့ YBS စနစ်ဟာပုံစံတက်မှတ်ထားတာမျိုးမဟုတ်ပဲပြည်သူတွေရဲ့လိုအပ်ချက်အတိုင်းကြောင်းလက်ပြင်လက်ဖြစ်ဖို့စီမံထားပြီး၃လတစ်ကြိမ်စင်းမြင့်တင်တာတွေလုပ်သွားမယ်လို့ဆိုပါတယ်ကျွန်တော်ကဆိုမှုပါ